မကြခင်2026ကမ္ဘာဖလားလေးလာတော့မှာဆိုတော့2020နှစ်တုန်းကအာဂျင်တီးနားနဲ့မက်ဆီကိုအကြောင်းပြောတာပေါ့အရင်ဆုံး2020နှစ်ကမ္ဘာဖလားမှာဖလားရဖို့ရည်ပန်းစားဆုံးတင်းထဲမှာအာဂျင်တီးနားကနံပါတ်1မှာရှိနေကြတာဗျဘာလို့လဲဆိုတော့အာဂျင်တီးနားကကိုပါအမေရိကချန်ပီယံလေးဖြစ်တယ်လို့2020ရဲ့ယူချန်ပီယံအီတလီကိုလည်းဖိုင်နယ်လီစီမှာပူနေနိုင်ထားတယ်ပါတာပေါ့လေအမှန်တော့လေအဲ့ဒါအတွက်မက်ဆီပါနေလို့အာဂျင်တီးနားကပိုဆွဲဖို့နံပါတ်1ရှိနေရပါအဲ့လိုပြောလို့ဒီဘဲတော့မက်ဆီပေါ်မှာနေတာလို့ထင်မှာပေါ့လေထင်ရင်လည်းထင်မှာကိုရင်လည်းမက်ဆီပန်ဖြစ်နေတာဟုတ်အမှန်တိုင်းပြောရရင်ကျွန်တော်ကမက်ဆီကိုကြိုက်တဲ့ကမ္ဘာဖလားရစေချင်လို့ဒါအာဂျင်တီးနားကိုအားပေးတာပါအာဂျင်တီးနားလူစင်ကိုသိပြီးတော့သိချာမသိဘူးဗျသိတယ်ဆိုလို့မက်ဆီရဲ့ဒီမာရီယာရဲ့ဒိုင်ဘာလာအော်တာမန်ဒီအဲ့လောက်ပဲသိတာပါထားပါဒါကနောက်မှဆက်ပြောကြတာပေါ့လူစင်ကတော့အရင်ဆုံးအုပ်စုပွဲစဉ်တွေစပြောကြတာပေါ့အာဂျင်တီးနားတို့အုပ်စုထဲမှာ Saudi Arabia မက္ကဆီကိုနဲ့ပိုလန်တို့နဲ့ပေါ့လေအာဂျင်တီးနားတို့ဖွင့်ပွဲစဉ်မှာဆော်နေကန်ခဲ့ပါတယ် Sorry ဆိုတာတာမန်သိလို့ပဲထင်ခဲ့တာပြီးတော့အပိုင်သုံးမဲ့ရပြီလို့ပဲစိတ်ထဲမှာတွက်ပြီးအေးစိနေကြတာဗျအဲ့တော့တကယ်ကန်တော့လေအာဂျင်တီးနားအသာကြီးပဲလေဘောလုံးစင်တန်းလည်းရမ်းကွာနေတာဟုတ်အဲ့တော့စိတ်ထဲမှာတော့ခက်အေးပါပဲနိုင်မယ်လို့ပဲထင်နေတာပါထင်တဲ့အတိုင်းပါပဲပထမတစ်ပိုင်းလုံးအာဂျင်တီးနားပဲတောက်လျှောက်ကိုတိုက်စစ်ဖွင့်နေတာပါအဲ့တိုက်စစ်ကနေတစ်စီဘာဂျင်နဲ့ပနရီရသွားခဲ့ပါတယ်အဲ့ပနရီကတစ်စင်မဲ့မက်ဆီရဲ့ဥဆောင်ကိုသွင်းသွားခဲ့ပါတယ်အဲ့လိုနဲ့နောက်မိနစ်သိမ့်မကြခင်မှာပဲနောက်ထပ်တစ်ခုမက်ဆီရဲ့ဂိုးသွင်းလိုက်တာပါဒါပေမဲ့လည်းလူကျုံကဖြစ်နေလို့ဂိုးကတော့မရခဲ့ပါဘူးအဲ့လိုပဲနောက်ထပ်မိနစ်နည်းငယ်အကြာမှာပဲမာတီနက်ကနေတစ်စင်ဂိုးထက်ရခဲ့ပေမဲ့လည်းဘာကြီးရလေလူကျုံနေလို့ဂိုးထက်မရတော့ပါဘူးနောက်ပြီးတော့လည်းထပ်ပြီးဂိုးသွင်းခဲ့ပါသေးတယ်လူကျုံဘောဖြစ်နေတော့မှာပဲပထမပိုင်းမှာလည်း4-4တီသွင်းလာပြီးတော့3ဂိုးတော့လူကျုံဘောပေါ့လေတရားဝင်ဂိုးကတော့ပင်နယ်တီဂိုးတည်းပါလူကျုံဘောက3ဂိုးဆိုတော့လေ sorry တင်းနေနေရလဲအမြင့်ဆုံးလုံးနေတာဆိုလို့ဘာမှမရှိတာပါအဲ့ဒီအဆင်ပြေနေပါသေးခြေစွမ်းလည်းဘလို့မှရှင်စရာမရှိလောက်အောင်အာဂျင်တီးနားအသားကြီးဖြစ်နေတာပါပထမပိုင်းမှာတော့တကိုးကိုမရှိနေပဲဥဆောင်ထားတော့မှာပဲပြဿနာဒုတိယပိုင်းမှာစတာပါဒုတိယပိုင်းမှာတော့အာဂျင်တီးနားတို့ sorry ကိုချော့တော့လိုက်တဲ့ထင်ပါရဲ့ဒုတိယပိုင်းဆိုတော့သိမကြခင်မှာပဲ sorry တင်းကကောက်ခန့်ငယ်ချက်ချင်းယူခြေပါကူရသွားတာပါပဲခြေပါကူပြီးလဲတော့အာဂျင်တီးနားကိုလည်းပွဲကိုပြန်ဆိုးမှုပြီးတော့ကိုပြန်ယူဖို့စဉ်းစားနေတော့သိမကြလိုက်ပါဘူး53မိနစ်လောက်မှာပဲ sorry တင်းကနောက်ထပ်ခြေပါကူထပ်ရသွားခဲ့တာပါမလို့ခြေပါကူမဟုတ်ပါဥဆောင်ကူပေါ့လေနှစ်ကိုတကူဖြစ်သွားပြီဆိုတော့နှစ်ကိုတကူလေးဖြစ်သွားရောအာဂျင်တီးနားတို့ကတော့ပြပြသလဲနဲ့ခြေပါကူနဲ့ဥဆောင်ကူပြန်ရဖို့စပြီးတိုက်စစ်စင်မှာတော့တယ်sorry တင်းနေနေရလဲအာဂျင်တီးနားလိုအသင်းကိုတကူတာနဲ့ဥဆောင်ထားတာဖြစ်တဲ့အတွက်ခံစစ်ပဲအသားပြီးတော့တာပါပဲအာဂျင်တီးနားကလည်းတောက်လျှောက်တိုက်စစ်ဆင်ခဲ့ပေမဲ့အနိုင်ရဖို့နေနေတာခြေပါကူတော့မရတော့ပါဘူးနောက်ဆုံးမနိုင်အောင်မှအသေးရယူဖို့လှုပ်ထားပေမဲ့လည်းနောက်ဆုံးမှာတော့ sorry တင်းရပဲအာဂျင်တီးနားကိုနိုင်ယူခဲ့တာပါလွန်ခဲ့တဲ့အခြေအနေငယ်တော့ပဲကိုကပဲဥဆောင်ကိုတွေအတွင်းကိုကပဲတိုက်စစ်ဆင်ထားခဲ့ပေမဲ့နောက်ဆုံးပွဲသိမ်းခရမှုမှာတော့အာဂျင်တီးနားတို့ကရှုံးပေးလိုက်ရတာပါကမ္ဘာဖလားရဖို့ရေပန်းစားဆုံးသင်းကအဖွင့်ပွဲမှာတင် sorry လိုဘာမှမဟုတ်တဲ့သင်းကိုရှုံးသွားခဲ့တာပါအဲ့ပွဲလေးရှုံးပြီးတော့Where is Messi ဆိုပြီးတော့ဖြစ်သွားခဲ့တာပါအာဂျင်တီးနားနဲ့မက်ဆီလေးလောင်ပြောင်ခံခဲ့ရတာပါပဲသူသဖြင့်တော့မက်ဆီကိုဝိုင်းလောင်ကြတာပေါ့လေဒါပေမဲ့လည်းအပွဲပြီးတော့မက်ဆီရဲ့သူတို့အသင်းကိုယုံကြည်ပေးဖို့နဲ့အကောင်းဆုံးပြန်လာမယ်လို့ပွဲပြီးချင်းမှာပဲအင်တာဗျူးမှာပြောခဲ့တာပါအဲ့လိုနဲ့အာဂျင်တီးနားတို့ရှုံးသွားတာပေါ့လေထားပါတော့ဒုတိယပွဲကတော့မက္ကဆီကိုနဲ့တွေ့ရမှာပါပထမပွဲ sorry ရှုံးတာကြောင့်အခုမက္ကဆီကိုနဲ့ပါရှုံးရင်တော့ကမ္ဘာဖလားနေထွက်မှာဖြစ်ပြီးတော့ဒီအကြပြန်လဲနောက်တစ်ဆင့်တက်ဖို့မသေးကြပါဘူးအဲ့တော့နိုင်မှဖြစ်မှာပါပွဲထက်လူချင်းကလည်းရှေ့ရပွဲနဲ့မတူဘဲနင်းငယ်တော့ပြောင်းလာခဲ့ပါတယ်မဖြစ်မနေနိုင်မဲ့ပွဲဆိုရင်လည်းပထမတစ်ပိုင်းလုံးအာဂျင်တီးနားအသင်းဖြစ်မြင်ဘာမှမလုပ်နိုင်ခဲ့ပါဘူးအပိုင်းခွင့်လေးတစ်လုံးတော့မရခဲ့ဘဲနဲ့ပထမပိုင်းတစ်ပိုင်းလုံးအာဂျင်တီးနားအသင်းကျော်တော်ကြီးနေကိုပြီးသွားခဲ့တာပါအနိုင်ယူဖို့တော့ဒုတိယပိုင်းတစ်ပိုင်းပဲကြံမှာတော့တယ်ဒီမှာပြောချင်တာအာဂျင်တီးနားအသင်းရဲ့လူစင်းပါပဲဂျူလီယန်အေဗာရက်နဲ့အန်ဆိုဖာနန်ဒက်ကိုတော့ဒုတိယပိုင်းမှာဝင်ကစားစေခဲ့ပါတယ်ဒီနှစ်ယောက်ကအရန်စင်းနဲ့ခေါ်ခဲ့ဆိုမဲ့အာဂျင်တီးနားရဲ့တိုက်စစ်နဲ့ကွင်းလေးကိုထိန်းချုပ်ပေးမဲ့ဒီကက်လိုဖြစ်လာခဲ့တာပါဒီလိုနဲ့မိနစ်60အထိကိုမရှိသေးပါပဲအာဂျင်တီးနားနဲ့မက်ဆီပရိသတ်တွေရင်းနှီးမှတော့ဘလောင်စုနေပါပြီတကယ်လို့မြတ်ဒီပွဲသားမနိုင်တော့ရင်ဆိုတဲ့စိတ်တွေဖြစ်နေတဲ့အချိန်မှာပဲအန်ဆိုကဒီမာရီယာစီဘောလုံးပေးလိုက်ပါတယ်ဒီမာရီယာဘောလုံးရတော့လေအေးရတဲ့လန်ဒန်ပေးအောင်လဲမက္ကဆီကိုကစားသမားတွေကြည့်ပါပဲဒါနဲ့ပဲနီးစပ်မက်ဆီစီကိုဘောလုံးမျိုးပလိုက်တယ်ပေါ့လေမက်ဆီရဲ့တစ်ချက်သိမ်းပြီးတော့ဘီကုတ်ဆက်ဝိုင်းတက်တဲ့ကနေပဲကိုသမားရဲ့ဘဲဘက်တောင်တွေကိုကန်သွင်းသွားခဲ့တာပါချက်ချင်းကိုပွဲရလက်ကပြောင်းသွားခဲ့တာပါလွန်ခဲ့တဲ့မိနစ်နည်းငယ်ရတယ်မဲ့ကိုရဖို့နေတာတိုက်စစ်စင်ဖို့တော့မနေရုံးကန်နေတဲ့အတင်းကချက်ချင်းကိုဥဆောင်ကိုရသွားခဲ့တာပါအဲ့ချိန်မှာပဲအာဂျင်တီးနားပြည်သက်တွေရင်းနဲ့အလုံးကျသွားတဲ့ထင်ပါရဲ့အာဂျင်တီးနားတို့ဘာလို့ကာတာကိုလာခဲ့ရလဲဆိုတာမက်ဆီရဲ့အဲ့ဒီကုန်းနဲ့ပြောပြသွားခဲ့တာပါမက်ဆီရဲ့ကိုရီးယားပြင်ပနေဥဆောင်ကိုသွင်းမြတ်သွားခဲ့ပြီးတော့သူကဘာလို့အကောင်းဆုံးနဲ့ကြီးမြတ်ဆုံးကစားသမားဖြစ်နေလဲဆိုတော့တသိပြခဲ့တာပါသူကပိုးမြတ်သမိုင်းတစ်ချောင်းမှာလည်းအုပ်စုစင်နဲ့ထွက်သွားရဲဆိုတာဘယ်တော့မှထုံးစံမရှိခဲ့သလိုပါပဲအာဂျင်တီးနားရဲ့အုပ်စုစင်တက်နိုင်ရေးအိမ်မက်ကိုဖော်ဆောင်ပေးသွားခဲ့တာပါမက္ကဆီကိုအသင်းအနေနဲ့လည်းတပွဲလုံးတောင်းခံထားတာနေချက်ချင်းကိုပေးလိုက်ပြီးနောက်ပိုင်းမှာတော့ထပ်ပြီးမတောင်းခံနိုင်တော့ပါဘူးအဲ့နောက်မှာအာဂျင်တီးနားပဲတောက်လျှောက်တိုက်စစ်ဆောင်နေခဲ့ပြီး86မိနစ်မှာပဲမက်ဆီရဲ့ပေးပို့နှုတ်ကတဆင့်အန်ဆိုကထပ်ပြီးဒုတိယဥဆောင်ကိုသွင်းခဲ့ပါတယ်အဲ့နောက်ကတော့နှစ်ဂိုးပိုမရှိနေပဲအာဂျင်တီးနားတို့ကအနိုင်ရရှိသွားခဲ့ပါတယ်ကမ္ဘာဖလားယူဖို့အသေးအံဆောင်နေတဲ့အသင်းပဲဗျာဘယ်လောက်ထိတောင်းခံနိုင်မှာဒါပါပဲအဲ့ပွဲရဲ့အကောင်းဆုံးကစားသမားစုကိုမက်ဆီရခဲ့ပါတယ်အာဂျင်တီးနားရဲ့ကမ္ဘာဖလားအိမ်မက်ကတော့ပြန်လည်ရှင်းသန်လာခဲ့ပါပဲဒီလိုနဲ့အုပ်စုနောက်ဆုံးမှာတွေ့ရမှာတော့ပိုလန်အသင်းနဲ့ပါဘာစီလိုနာလီယွန်ဒေါစကီနဲ့ဆက်ဇနီကန်နဲ့အသင်းပေါ့လေ
အာဂျင်တီးနားအနေနဲ့ကလည်းမက်ဆီကိုနဲ့ပွဲပြီးခဲ့တဲ့အသက်ရှူချောင်သွားတာဖြစ်လို့တိတ်ပြီးဖိအားမရှိတော့ပါဘူးတကယ်တမ်းကန်တော့လည်းအာဂျင်တီးနားကပဲတောက်လျှောက်ကိုတိုက်စစ်ဆင်နေခဲ့တာပါပိုလန်အနေနဲ့ကတော့အာဂျင်တီးနားကိုရှိတောင်ရောက်မလာခဲ့ပါဘူးဒီလိုနဲ့35မိနစ်ရောက်မှာအေဗာရက်ဖြတ်တယ်မဟုတ်မက်ဆီကခေါင်းတိုက်ဖို့ကြိုးစားခဲ့ရမှာတော့ပိုလန်ကိုသမားပြစ်တာမကျူးလို့နေဆိုပြီးဗားနေတစ်ဆင့်အာဂျင်တီးနားပင်ရသွားခဲ့ပါတယ်ရလာတဲ့ပင်တွေကိုမက်ဆီကကိုသမားရဲ့ဘဲဘဲတောင်တွေကိုကန်ခဲ့ပြီးမြဲဆာဇနီကကာကွယ်ခဲ့တာကြောင့်ပင်တွေကတော့ရေသုံးမျောသွားခဲ့ပါပြီဒီလိုနဲ့ရတဲ့ပင်တွေရလဲမဝင်တာကြောင့်ပထမပိုင်းကတော့ကိုမရှိသေးကြသွားခဲ့ပါတယ်ဒါပေမဲ့လည်းဒုတိယပိုင်းဆာလို10မိနစ်တောင်မပြည့်ခင်မှာပဲအာဂျင်တီးနားတို့ဥဆောင်ကိုရသွားပြီးတော့မိုလီနာရဲ့ဖြစ်တယ်မောကနေတစ်ဆင့်မဲလစ်စတာနဲ့တွင်းပေးခဲ့တာပါနောက်သိမကြခင်မှာပဲအန်ဆိုရဲ့ပေးပို့မှုကတစ်ဆင့်အေဗာရော့ကနောက်ထပ်တစ်လုံးသွင်းမိခဲ့ပါတယ်ချီစွမ်းရဟန်ကွာလွန်နေပြီးတော့ပိုလန်နေနဲ့ကလည်းဘာမှမတက်နိုင်ခဲ့တာပါနောက်ထပ်အန်နီနာအသင်းအပိုင်ခွင့်ရေးတွေရခဲ့မှလည်းအသုံးမချနိုင်တဲ့အတွက်ကြောင့်ငကိုးကုန်းရှိနေပဲပွဲရပြီးဆုံးသွားခဲ့ပါတယ်တပွဲလုံးလေးပြင်းစရာကောင်းလောက်တစ်ဖက်သက်ကြီးဆန်နေခဲ့တာပါပွဲအကောင်းဆုံးကစားသမားဆိုတော့မဲလစ်စတာရသွားခဲ့ပါတယ်မက်ဆီနီနဲ့ကတော့အများကြီးလုပ်ပြမသွားနိုင်ခဲ့ပါဘူးပွဲမှာတော့ခုလိုလွယ်ကူနဲ့နိုင်တဲ့ပွဲမှာကိုရောကိုဖန်တီမှုရောမရလိုက်တဲ့ပြင်ပနေပဲလွယ်ရဆိုတော့လေထားပါတော့အုပ်စု3ပွဲပြီးမှတော့အာဂျင်တီးနား6မှတ်နဲ့ပဲအုပ်စုကိုရခဲ့ပြီးတော့ပိုလန်ကအုပ်စု2နဲ့အသီးသီး16သင်းဆင်တက်သွားခဲ့ပါတယ်ဒါကတော့အာဂျင်တီးနားရဲ့2020ကမ္ဘာ့ဖလားတော့အုပ်စုပွဲစဉ်တွေပဲဖြစ်ပါတယ်16သင်းဆင်ကွာတာဆင်နဲ့ဆီမီဖိုင်နယ်နောက်ထပ်ဗီဒီယိုတစ်ပုတ်လုပ်ပြီးတင်ပေးလိုက်ပါမယ်အခုတော့ဒီဗီဒီယိုဒီလောက်ပါပဲ